မင်္ဂလာပါ February 9 ရက်နေ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီနေ့မှာတော့ရှေးနေဦးကိုနီလုံခြံခံရမှုနဲ့ပတ်သက်ပြီးကြီးလေးအပါဝင်၄ဦးကိုဆွဲချက်တင်ခဲ့တဲ့သတင်းနိုင်ငံသားရိတာကစားနိုင်တဲ့ကာစီနိုလုပ်ငန်းတွေကိုခွင့်ပြုပေးဖို့အစိုးရကစီစဉ်နေတဲ့သတင်းညောင်နှုံးမြို့နယ်ပုံမြတ်ထွန်းတတားပေါ်မှာ စူပါကတ်အမျိုးအစားကားတွင်ဘင်္ဂါလီခုနှစ်ဦးကိုဖမ်းဆီးရမိတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံသားသတင်းတွေပါဝင်မှာဖြစ်ပါတယ်။ဦးရီအကြံပေးတရားလွှတ်တော်ရှိနေဦးကိုနီလုံခြံခံရမှုနဲ့ပတ်သက်ပြီးတနက်သမားကြီးလင်းအပါဝင်အောင်ဝင်းစော်အောင်ဝင်းထွန်းနဲ့ဇေယျဖြိုးတို့ကိုဒီနေ့ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာဆွဲချက်တင်လိုက်ပါတယ်။အပြည့်အစုံကိုတော့သတင်း
ဥပဒေကြံပေတရားလွှတ်တော်ရှင်းနေဥက္ကဋ္ဌလုံးကြံခံရမှုနဲ့ပတ်သက်ပြီးတနတ်သမားကြည်လင်းပါဝင်ဇီယာပြူအောင်ဝင်းစော်တို့အုံကိုအမြင့်ဆုံးပြစ်ဒဏ်ဒေတာနီရှာမှတ်နိုင်တဲ့ပုံမှန်နဲ့ဆွဲချက်တင်အမိန့်ချလိုက်ပါတယ်ဒီကနေ့ဖေဖော်ဝါရီလ9ရက်ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာခရိုင်တရားလူကြီးကဆွဲချက်တင်အမိန့်ချလိုက်တာဖြစ်ပါတယ်တရားခဏ3ရောက်ပါဗျာကိုကြည်လင်းရဲ့ကိုအောင်ဝင်းစော်ရဲ့ကိုဇီယာပြူရဲ့3ရုပ်အပေါ်မှာ3ရက်နှစ်တစ်ခါဝေးမြင်းဆောင်34နဲ့ဆွဲချက်အမိန့်ချပါတယ်ကိုကြည်လင်းအပေါ်မှာနောက်ထပ်ကိုနေဝင်းကိုတည်စေတဲ့အတွက်3ရက်နဲ့2နဲ့ပါကျွန်တော်တို့စကြဝဠာချပါတယ်ဒါကြောင့်မလို့ကျွန်တော်တို့လူတက်ရံတင်ကူးကြံရွယ်ပြီးတော့ပူပေါင်းဆောင်ရွက်ကြတယ်တင်ကူးကြံရွယ်တဲ့အတိုင်းလည်းဖြစ်အောင်လူတက်ခဲ့ကြတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆက်လက်စစ်ဆေးဖို့အတွက်ကျွန်တော်တို့ရုံးတော်ကနေပြီးတော့စကြဝဠာချပါတယ်ဟာဝင်းထုံးကတော့အဘေကူညီမှုပုံမှန်ဖြစ်တဲ့ရာစတက်ကြီးဥပဒေပုံမှန်212နဲ့စွဲချက်တင်အမိန့်ချခဲ့တာပါထွက်ပြေးလွတ်မြောက်နေတယ်ဝရန်ပြေးအောင်ဝင်းခိုင်ကိုတော့ရာစဝဲကျင်ထုံးဥပဒေပုံမှန် 88 အရာတရားခံပြေးဖြစ်တရားသူကြီးကအမိန့်ချလိုက်ပါတယ်ဒီမှုနဲ့ပတ်သက်ပြီးလာမယ့်ဖေဖော်ဝါရီလ16ရက်နေ့ကိုပြန်ပြီးရှေ့ဆိုလိုက်ပါတယ်။အဲ့ဒီရုံးချိန်မှာတော့ပြန်ခေါ်အသက်တွေကိုစစ်ဆေးတော့မှာဖြစ်ပါတယ်။ကြည်လင်းကိုဆွဲဆိုထားတဲ့လက်နက်မှုနဲ့ကြည်လင်းပါဝင်လေးဦးကိုဆွဲဆိုထားတဲ့ရာစတက်ကြီးဥပဒေပုံမှာ334 212အတွက်တရားလိုပြအသက်တွေအားလုံးကိုပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့မှာစစ်ဆေးပြီးစီးခဲ့ပါပြီ။ဒါကြောင့်ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့ရုံးချိန်မှာတော့ဆွဲချက်တင်အမိန့်ချခဲ့တာဖြစ်ပါတယ်။ကျွန်တော်တရင်ထောက်ရေးနိုင်ပါ။ကျွန်တော်ဘာမှမဆွဲသေးပါဘူး။ကျွန်တော်ဘာမှမဆွဲသေးပါဘူးလေ။ကျွန်တော်ဘာမှပြင်ချင်ရမှာ။အမ်းမြို့နယ်မဲဆန္ဒနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်နဲ့ပရာဟိတလူငယ်စာရေးဆရာကိုဝေဟေအောင်တို့နှစ်ဦးကိုဒီနေ့နိုင်ငံတော်ပုံကံမှုနဲ့တရားစွဲဆိုကြောင်းစစ်တွေခရိုင်တရားရုံးကအတိအလင်းကြေညာလိုက်ပါတယ်။လူသားစီလုံးမှုမှုသွားတာဟုတ်ပြီနော်။ဟုတ်ကဲ့ဆရာပါရင်ပြောချင်းနေဆရာ။ဟာရရမရှိဘူးကြောကြရေးဆရာကဘုံပြောတာ။သူတို့နှစ်ဦးကိုဒီနေ့မနက်ကရုံးထုတ်ခဲ့ပြီးသူတို့ကိုစွဲဆိုထားတဲ့ပုံမှန်တွေကိုတရားသူကြီးကဖတ်ကြားခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကရသေးတောင်မြို့နယ်တရားရုံးမှာမတရားဆက်သွယ်မှုဥပဒေပုံမှစက္ကွန်နိုင်ငံတော်အကြီးအကျယ်ပြက်စီတဲ့ဥပဒေပုံမှ905ခါခွေတို့နဲ့ရုံးတင်စစ်ဆေးခဲ့ပြီးဒီနေ့စစ်တွေခရိုင်တရားရုံးမှာပထမဦးဆုံးအကြိမ်ရုံးထုတ်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့ကရသေးတောင်မြို့နယ်မှာပြုလုပ်တဲ့ရခိုင်ဗရင်နိုင်ငံတော်အချုပ်အခြာအာဏာကျဆင်းခြင်းအခမ်းအနားမှာသူတို့ရဲ့ဟောပြောချက်တွေဟာတိုင်းရင်းသားအချင်းချင်းစီးလုံးညီညွတ်မှုပြက်ပြားစေတဲ့ဇာတ်ရက်တွေပါရှိတယ်ဆိုပြီးအမှုဖွဲ့ဖမ်းဆီးခဲ့ပြီးတဲ့နောက်စစ်တွေအချင်းထောင်မှာထိန်းသိမ်းခဲ့ပါတယ်။အမှုနဲ့ပတ်သက်ပြီးစစ်တွေခရိုင်တရားရုံးကနောက်တစ်ပတ်ရုံးချိန်ကိုလာမယ့်21ရက်နေ့ကိုထပ်မံချိန်ဆခဲ့ပါတယ်ခင်ဗျာ။နိုင်ငံခြားသားတွေသာကစားနိုင်တဲ့ကာစီနိုလုပ်ငန်းတွေကိုခွင့်ပြုပေးဖို့အစိုးရကစီစဉ်နေပါတယ်။လက်ရှိလောင်းကစားဥပဒေကိုပြင်ဆင်ပြီးတာနဲ့လိုအပ်တဲ့ခွင့်ပြုမိန့်တွေတောင်းခံပြီးခွင့်ပြုပေးသွားမယ်လို့သိရပါတယ်။ဒီသတင်းကိုတော့မျိုးစီမသတင်းနောက်မင်းမင်းကနေပြည်တော်ကနေပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။နိုင်ငံသားတွေသာဝင်ရောက်ကစားခွင့်ရှိမဲ့ကာစီနိုလုပ်ငန်းကိုကဘာလဲခီးသွားတွေလာရောက်လဲပက်လေးရှိတဲ့မြန်မာနိုင်ငံကရေပေါ်ကျွန်းတွေအပါအဝင်ဟိုတယ်တချို့မှာဖွင့်လှစ်ခွင့်ပြုသွားမယ်လို့ဟိုတယ်နဲ့ခီးသွားလိုက်ဝန်ကြီးကပြောကြားလိုက်ပါတယ်။ခီးသွားလုပ်ငန်းဖွင့်ပြုဖို့နဲ့ခွန်အောက်ဝင်ငွေတွေအများကြီးရနိုင်မဲ့ဒီလုပ်ငန်းကိုပြည်ထောင်ဝန်ကြီးဌာနကလက်ရှိလောင်းကစားဥပဒေကိုပြင်ပြီးတာနဲ့လွတ်တဲ့ခွင့်ပြုမိန့်တွေတောင်းခံပြီးလုပ်ကင်ခွင့်ပြုသွားမယ်လို့ဝန်ကြီးဦးမောင်ကဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပြောလိုက်တာပါနိုင်ငံသားသားများဒါဝေရောက်ကစားခွင့်ရှိသည့်ကက်စီနိုလုပ်ငန်းများကိုကဘာလက်ခီးသွွားများလာရောက်လေရှိသည့်ရေပေါ်ကျွန်းများပေါ်တွင်တရားဝင်ခွင့်ပြုနိုင်ရေးကိစ္စရမှာဥပဒေအရဆောင်ရွက်ခွင့်ပြုပေးနိုင်ခြင်းမရှိသေးတော့လဲတက်ဆိုင်ရာဝန်ကြီးဌာနမှ
ခွင့်ပြုရေးကိစ္စကိုမကန့်ကွက်ပါ၍လောက်တာ၊ကင်တာရှိမဲ့အခြေအနေကိုတွေးရှိလာရပြီးတက်ဆိုင်ရာဝန်ကြီးဌာနများ၏သဘောတူခွင့်ပြုချက်များအထူးသဖြင့်ပြည်ထရေးဝန်ကြီးဌာန၏လက်ရှိလောင်းကစားဥပဒေကိုလိုအပ်သလိုပြင်ဆင်ဖြေလျှော့ပေးခြင်းများဆောင်ရွက်ပေးပြီးလျှင်တက်ဆိုင်ရာဌာနများနှင့်ညီနိုင်၍လိုအပ်သောခွင့်ပြုမိန့်များတောင်းခံပြီးဆောင်ရွက်ခွင့်ပြုပေးသွားနိုင်မည်ဖြစ်ပါကြောင်းဖြေကြားပါတယ်ဟိုတယ်နှင့်ခီးသွားလုပ်ငန်းဖွံ့ဖြိုးမှုအပြင်ခွန်အောက်တွေအမြောက်များရနိုင်တဲ့အတွက်နိုင်ငံသားတွေသာဝင်ရောက်ကစားခွင့်ရှိမဲ့ကာစီနိုလုပ်ငန်းကိုကမ္ဘာလက်ခီးသွားတွေလာရောက်လည်ပတ်လည်ရှိတဲ့ရေပေါ်ကျွန်းတွေပေါ်မှာတရားဝင်ခွင့်ပြုပေးနိုင်ခြင်းရှိမရှိမင်္ဂလာရုံမြို့နယ်ကပြည်သူ့လွှတ်တော်အမတ်ဦးအောင်လိုင်ဝင်းကလွှတ်တော်မှာမေးမြန်းခဲ့တာပါဒီလုပ်ငန်းကနေမြန်မာနိုင်ငံအတွက်ဘယ်လိုအကျိုးအမြတ်ရနိုင်မလဲလို့မေးခွန်းရှင်ဦးအောင်လိုင်ဝင်းကိုမြစီမာကမေးကြည့်တော့ဘတ်ဂျက်မှာအပူငွေပြနေတဲ့ဘတ်ဂျက်မျိုးဒီကာစီနိုလုပ်ငန်းကနေရှာနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်နိုင်ငံမှာကျွန်းတွေအများကြီးရှိတယ်အဲ့ဒီကျွန်းတွေထဲမှာခွင့်ပြုတာမျိုးလို့နောက်တစ်ခါသူတို့နိုင်ငံထက်တယ်ကျွန်တော်နိုင်ငံရဲ့ area အများကြီးကျယ်တယ်အဲ့တော့ခီးသွွားလုပ်ငန်းမှာတဲ့နိုင်ငံသားတွေလာကြတဲ့အခါမှာကျွန်တော်တို့အတွေ့အကြုံရမေးကြတယ်ပေါ့ကာစီနိုရှိလားလို့မေးကြတာမရှိဘူးဆိုလို့ရှိရင်သူတို့ကတိတ်ပြီးတော့ဟိုစိတ်ဝင်စားဘူးပေါ့ဥပမာဇုံဝင်ကြီးလို့ဟာမျိုးကျွန်တော်တို့ကောက်တယ်ပေါ့နော်ဇုံဝင်ကြီးက5ဒေါ်လာလောက်ရတဲ့အချိန်မှာကာစီနိုလုပ်ငန်းကနေဒေါ်လာ900 5000ရပေါ့မခဲရင်ပါဘူးလူပြောက်ရှည်ရအဲ့တော့ပတ်စံအများကြီးဝင်မယ်အောင်မြင်လိမ့်မယ်လို့ပြောလိမ့်မယ်ကာစီနိုလုပ်ငန်းကနေခွန်ကောက်ရငွေဖြစ်မကာအိုနိုင်ငံမှာတစ်နှစ်ကိုအမေရိကန်ဒေါ်လာတန်3000နဲ့စင်ကာပူနိုင်ငံမှာတော့ဒေါ်လာတန်2800အထိရရှိတယ်လို့သိရပါတယ်ဘတ်ဂျက်လုပ်ငွေပြနေတဲ့မြန်မာနိုင်ငံမှာတော့ကာစီနိုဟာနိုင်ငံသားတွေကိုတရားဝင်ခွင့်ပြုမဲ့လောကသားတစ်ခုဖြစ်လာမဲ့အနေထားပါခင်ဗျာကျွန်တော်ကမင်းမင်းပါဗျအိန္ဒိယမြန်မာနယ်စပ်တမူးမြို့နယ်နန်းဖာလုံစီမီးလောင်ကျွမ်းမှုအတွက်ယာယီစည်းတည်ဆောက်မဲ့မြေနေရာကိုစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဒေါက်တာမြင့်နိုင်ကဒီနေ့မှကြီးစုစစ်ဆေးခဲ့ပါတယ်ဒီလ9ရက်နေ့ည10နာရီခန့်ကနန်းဖာလုံစီမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးမီးလောင်မှုမှာတန်ဖိုး 3,500 ကျော်ပျက်စီးဆုံးရှုံးခဲ့ရပါတယ်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဒေါက်တာမြင့်နိုင်နဲ့အတူစီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဦးစိုးဦးတို့ကယာယီစည်းတည်ဆောက်မဲ့နေရာကိုတွားရောက်ကြည့်ရှုခဲ့ကြပြီးအမြန်ဆုံးတည်ဆောက်သွားမယ်လို့သိရပါဗျ။နန်းဖာလုံယာယီစည်းတည်ဆောက်ဖို့အတွက်စကိုင်းတိုင်းဒေသကြီးအစိုးရကငွေကျပ်သိန်း210ထောက်ပံ့ကူညီခဲ့ပါဗျ။အိန္ဒိယနိုင်ငံကမဏိပူရဝန်ကြီးချုပ်ရဲ့ကိုယ်စားလှယ်လဲလာရောက်ကြည့်ရှုခဲ့ပြီးမီးလောင်မှုအတွက်စိတ်မကောင်းကြောင်းနဲ့နန်းဖာလုံစီပြန်လည်ထူထောင်ရမှာပါဝင်ကူညီမယ်လို့မဏိကပြောခဲ့ပါသေးတယ်။နန်းဖာလုံစီးရဲ့တချမ်းလုံးမီးလောင်ကျွမ်းခဲ့ပြီးဒီစီးဟာနှစ်နိုင်ငံနေဆက်ကုန်သွယ်ရေးအတွက်အားထားရတဲ့ဈေးတစ်စီးလေးဖြစ်ပါတယ်ခင်ဗျာနိုင်ငံတော်တိုင်းမင်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုလွန်ခဲ့တဲ့9နှစ်ကဘေးအချီမြင်ခဲ့တဲ့ Freedom of Newcastle ဂုံတုဆောင်စုကိုအခုအချိန်မှာမြို့ကောင်စီဝင်တွေကပြန်လည်ရုပ်သိမ်းမှုမဲခွဲဆုံးဖြတ်ခဲ့တယ်လို့သိရပါတယ်မင်္ဂလာရေးနဲ့ပတ်သက်ပြီးမြန်မာအစိုးရရဲ့ဂိုင်တွယ်ပုံအပေါ်ကန့်ကွက်တဲ့အနေနဲ့အခုလိုရုပ်သိမ်းမှုဆုံးဖြတ်ခဲ့တာလို့သိရပါတယ်ဒီလိုရုပ်သိမ်းတာလဲစုရရှိထားပြီးသူတွေကပထမဆုံးအချိန်ပြန်လဲရုပ်သိမ်းတာဖြစ်ပြီးနယူကာဆယ်မြို့ရဲ့မြူနီစီပယ်ဌာနအစအဦးနယ်ရံမှာရေးထွင်းထားတဲ့နာမည်ကိုပါပြန်လဲဖယ်ရှားတော့မှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ21ရာစုပိုလန်စီမံကိန်းလို့တင်စားထားတဲ့ One Belt One Road စီးပွားရေးစင်ကြံစီမံကိန်းဟာတရုတ်နိုင်ငံရဲ့မဟာဗျူဟာမြောက်စီမံကိန်းတစ်ခုဖြစ်ပါတယ်ဒီစီမံကိန်းမှာပါဝင်ပတ်သက်နေတဲ့ကမ္ဘာနိုင်ငံပေါင်း60ကျော်မှဆောင်ရွက်သွားမယ်စီမံကိန်း900ကျော်အတွက် American Dollar 890 Billion လောက်အထိရာထားဆောင်ရွက်သွားဖို့ရှိနေပါတယ်မြန်မာနိုင်ငံအနေနဲ့လည်းစီမံကိန်းအတွင်းပထဝီအနေအထားအရအရေးပါတဲ့အခန်းကဏ္ဍမှာရှိနေတာကြောင့်ရင်းနှီးမြှုပ်နှံမှုတွေဝင်လာဖို့ရှိနေပါတယ်ဒီအခွင့်အလမ်းကိုတိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်အသုံးချနိုင်ဖို့ပြင်ဆင်မှုတွေဆောင်ရွက်ဖို့လိုအပ်နေတယ်လို့သိရပါတယ်။အပြည့်အစုံတော့တရင်တော့ကိုအာကာကဆက်လက်တင်ဆက်ပေးမှာပါ။ခြေကံအဆောက်အဦလိုအပ်ချက်တွေရှိနေတဲ့မြန်မာနိုင်ငံအနေနဲ့ကျောက်ရဲ့မဟာဗျူဟာစီမံကိန်း One Belt One Road ဟာခွင့်လမ်းတစ်ခုလိုယူဆရပေမဲ့ကြိုတင်ပြင်ဆင်မှုတွေဆောင်ထားဖို့လိုအပ်နေတယ်လို့သုတေသနပညာရှင်အချို့ကသုံးသပ်ထားပါတယ်။ဒီစီမံကိန်းကိုလေ့လာနေတဲ့မြမမဟာဗျူဟာနဲ့မူဝါဒလေးလာရေးအင်စတီကျူရဲ့အသုတေသနပညာရှင်ဒေါခင်ခင်ကျော်ကြီးကအခုလိုပြောပါတယ်ဒီမှာ infrastructure ကတကယ်လိုအပ်နေတဲ့အခြေအနေမှာရှိရဆို one bed one ကအခွင့်အလမ်းတစ်ခုပေါ်လည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့အခွင့်အလမ်းကိုဘယ်လိုအသုံးချမလဲဆိုတာကတော့ဒါကျမတို့တွေပေါ့ဒီပြန်ပြီးအများကြီးပြင်ဆင်ရအောင်မယ်ဥမာပြန်ဒီစီမံရေးနေမှာဆိုလို့ရှိရင်ဒါဒီ infrastructure ဆိုတော့ကျွန်တော်ဘယ်မျိုးနဲ့ဘယ်မျိုးကိုဘယ်လိုခြေဆက်မှာလဲအဲ့မျိုးတွေမှာဒီ infrastructure ကိုသုံးနိုင်တဲ့စီးပွားရေးအခန့်ရှိနေပြီလားဆိုတာမျိုးပေါ့နော်အဲ့အရာတွေလည်းကျွန်တော်တို့ထည့်ပြီးစဉ်းစားဖို့လိုနေတယ်ပေါ့နောက်တစ်ခုကမြန်မာနိုင်ငံမှာအထူးကလိုအပ်နေတာအလုပ်ကိုင်းခွင့်လမ်း
အဲ့တော့ဒီစီမံလေးနေရာကိုကျွန်တော်အလုပ်ကန့်ခွန်နိုင်ဘယ်လောက်ဖန်တီးပေးနိုင်မလဲဆိုတော့တခြားတွေ့ချက်မျိုးရှိပြီလားဘယ်လိုအလုပ်ကန့်ခွန်နိုင်ရလာမှာလဲဆိုတာတွေကျွန်တော်တို့ပြင်ဆင်ဖို့လိုလို့ပဲခေါ့လေဆိုရပါအနေနဲ့တခြားပြင်ဆင်မှုတွေမပြုလုပ်ဘူးဆိုရင်အချို့ကိစ္စတွေမှာနင့်နာမှုတွေရှိလာနိုင်တယ်လို့သူကဆိုပါတယ်စီမံကိန်းနဲ့ပတ်သက်ပြီးအစိုးရအနေနဲ့လည်းပြည်သူလူထုကိုချပြတာအားနည်းနေသေးတယ်လို့သူကသုံးသပ်ထားပါတယ်အစိုးရဘက်မှလည်းသူစဉ်းစားချက်တွေရှိတော့ရှိမယ်ဒါပေမဲ့လို့ပြည်သူလူထုနဲ့ဆက်သွယ်မှုဘက်မှအားနည်းနေသေးရတယ်ရှိတယ်ပေါ့အဲ့တော့ဟိုတရုတ်နိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ဒီချို့ပြည်ဆက်တဲ့ဒီလာကြည့်ရခါမှာဘလို့စီမံခန့်နေရှိရဘလို့ဖွင့်လန်းနေရှိရဘယ်ရည်ခန့်ခန့်လာရည်ပေါ့နော်တရုတ်စီးပွားရေးလုပ်ငန်းရှင်တွေအတွက်အားသာချက်တွေရှိတယ်ဆိုတာမျိုးအချင်းနဲ့တပြင်းညီလုပ်ပေးနေတဲ့ဟို website တွေရှိရလေ့လာလို့ရရရှိတယ်ဆိုတော့တရုတ်လူငယ်ရှင်တွေကအများကြီးဟိုအဲ့ပေါ်မှာအခွင့်အလမ်းအားသာချက်တွေရှိတယ်ဒါပေမဲ့လို့ကျွန်မတို့မြန်မာနိုင်ငံမှာလက်ရှိဟိုတချို့စီးပွားရေးလုပ်ငန်းရှင်တွေပြောကြည့်ရခံပါလေဒီပုံမှာဘလို့ပြင်ဆင်ရမလဲဆိုတာကိုကောင်းကောင်းမသိကြသေးချင်နေပါရှိပါအဲ့တော့ကျွန်မတို့ရှင်းလာတဲ့အခါမှာကျွန်မတို့တက္ကအချင်းတွေကဟိုအားနည်းချက်ဟိုပေါ့ဟိုသူများဘက်ကအသာစီးရသွားတယ်တစ်ဖက်ကအသာစီးရသွားရရှိတယ်ပေါ့အဲ့တော့အဓိကကတော့ကျွန်မဟိုတချို့ကိစ္စတွေမှာဆိုတော့ပြည်သူလူထုနဲ့တိုင်ဟိုပေါ့ချပြပါတချို့ဒီဘိုင်းပြင်ဆင်လို့ရတယ်ဆိုတာမျိုးတွေပေါ့နော်ဆွေးနွေးရတာဆိုရင်ဒါကိုယ့်ဘက်ကကိုယ့်ပြည်သူတွေပို့ပြီးမှဝယ်ပြပြဖြစ်လာမယ်ပြင်ကျွန်မကကိစ္စတစ်ခုလုံးပြင်ပြင်ဆင်လုပ်နိုင်နေလေကိုယ့်ဘက်ကအကျိုးရှိနေပြီဆိုတော့ပြင်ဆင်မှုအချင်းဟိုလက်တင်းချက်လက်တွေချပေးနိုင်လို့ရှင်တော့ဒါပို့ပြီးမှအဆင်ပြေအဆင်ပြေလို့ဖြစ်လာနိုင်မှာရှိတယ်တရုတ်အိန္ဒိယအရှေ့တောင်အရှနိုင်ငံတွေကြားမှာရှိနေတဲ့မြန်မာနိုင်ငံဟာဒီဒေသသုံးခုကိုချိတ်ဆက်ဖို့ပထဝီနေထိုင်ရာအဓိကကြားတဲ့ခန်းကဏ္ဍမှာရှိနေတာကိုကြိုးရှိရှိသုံးချနိုင်ဖို့လိုအပ်နေတယ်လို့သူကဆိုပါတယ်။အားကစားဘက်မှာတော့ကဘာကျော်ဘောလုံးသမားတွေရဲ့လောက်ခလာစာတွေကတဖြည်းဖြည်းနဲ့မြင့်မားလာပြီးတစ်နှစ်ကိုဝင်ငွေတန်းနဲ့ချီပြီးရရှိလာကြပြီဖြစ်ပါတယ်။အခုလိုရရှိလာတာကထိုက်တန်ခြင်းရှိမရှိသုံးသက်ဝေဖန်နေတာတွေလည်းရှိနေပါတယ်။ဒါအပြင်ဘောလုံးသမားတွေဟာကဘာကျော်အဆိုတော်တွေဟောလိဝုဒ်ကျယ်ဝင့်တွေနဲ့ဝင်ငွေတန်းတို့ရာတင်လာဒါမှမဟုတ်သူတို့ထက်ပိုပြီးတော့မှရာတင်တယ်လို့ထင်ပါသလားလက်ရှိချိန်မှာဟောလိဝုဒ်သရုပ်ဆောင်လုပ်နေတဲ့ဝမ်ဘက်တန်နဲ့လိတ်ယူနိုက်တက်ဘောလုံးသမားဟောင်းဘန်နီဂျုံးစ်တို့ကတော့ဘောလုံးသမားတွေဟာကန်ဝင်ပော့ပ်အဆိုတော်တွေရုပ်ရှင်ကျယ်ဝင့်တွေနဲ့တန်းတို့အစင်အတန်းမှာရှိနေပြီလို့ပြောဆိုလိုက်ပါတယ်ခင်ဗျာနိုင်ငံကသတင်းတွေဘက်မှာတော့ဖိလစ်ပိုင်နိုင်ငံကအသေးအဆုံးများတဲ့မိုးရစ်ဆေးဝါးနှိမ်နင်းမှုစစ်ပွဲနဲ့ဗင်နီဇွဲလားရဲ့နိုင်ငံရေးမတည်ငြိမ်မှုအတွင်းအနိုင်ကျင့်အလွဲသုံးသောကျူးလွန်မှုတွေအတွက်နိုင်ငံကရာဇဝတ်ခုံရုံးဒီဟိတ်တရားရုံးကရှေ့နေတွေကအမှုဆဲဆိုစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်။နှစ်နိုင်ငံကအတိုက်အခံခေါင်းဆောင်တွေကသူတို့နိုင်ငံရဲ့တင်းမာတဲ့အစိုးရကလူသားချင်းစာနာမှုမရှိတဲ့ရာဇဝတ်မှုတွေကိုကျူးလွန်နေတယ်လို့ဆွဆဲပြီးဒီဟိတ်ကအမျိုးသမီးရှေ့နေဖာတုတ်ဖန်ဆော့တာနဲ့ရှောက်ထားကြရာကအခုလိုအမှုတင်စစ်ဆေးတာဖြစ်ပါတယ်။နှစ်နိုင်ငံတွင်းကဖြစ်ရပ်တွေကိုအနီးကပ်စောင့်ကြည့်ခဲ့ပြီးတေချာဂရုထားပြီးလွတ်လပ်မျှတစွာသုံးသပ်ပြီးတဲ့နောက်ကြားနာစစ်ဆေးဖို့တရားရုံးကိုအမှုတင်ရေးဆုံးဖြတ်လိုက်ခြင်းဖြစ်တယ်လို့ဖန်ဆော့တာကဆိုပါတယ်။ဖိလစ်ပိုင်နဲ့ဗင်နီဇွဲလားနှစ်နိုင်ငံစလုံးဟာတိဟိတ်တရားရုံးလက်ကင်ပြုထားတဲ့ Rome Statute ပြတဲ့ဥပဒေကိုလိုက်နာဖို့လက်မှတ်ရေးထိုးထားတဲ့နိုင်ငံတွေဖြစ်တာကြောင့်စုံစမ်းစစ်ဆေးပိုင်ခွင့်ရှိနေတာဖြစ်ပါတယ်ခင်ဗျာ။ဣသရေလရဲ့နယ်စပ်တိုင်းတည်ဆောက်နေမှုကိုဟန်တာနိုင်မှုအတွက်ဒေတာရင်းရောနိုင်ငံတကာမှာပါ PR ပေးမှုတွေလုပ်သွားမှာဖြစ်တယ်လို့လေဘနွန်သမ္မတမိုက်ကယ်အောင်ဝင်ကြီးချုပ်ဆာအက်ဟာရီရီနဲ့ပါလီမန်ဥက္ကဋ္ဌနာဗင်ဘာရီတို့ကထုတ်ဖော်ကြေညာသွားပါတယ်။ဣသရေလအနေနဲ့လေဘနွန်နဲ့အကြားထိစပ်နေတဲ့နယ်စပ်တစ်ချောင်းတိုင်းကြီးတစ်ခုကို2012ခုနှစ်ကလေးကစတင်တည်ဆောက်နေခဲ့တာအခုအချိန်ထိဖြစ်ပါတယ်။ဣသရေလနဲ့လေဘနွန်ရှီးယိုက်အုပ်စုဟစ်စ်ဘိုလာတို့အကြား2006ခုနှစ်ကလေးကအသေးအချေတိုက်ခိုက်မှုတွေဖြစ်ပေါ်ခဲ့တာပါ။
အစ္စရေးတို့ကာယံနေတဲ့တိုင်းအချို့အပိုင်းနေရာတွေမှာလည်းသူတို့ရဲ့နေနမိတ်တွေရောက်နေတယ်လို့လက်ပနုံတို့ဘက်ကထုတ်ဖော်ထားပေမယ့်အစ္စရေးတို့ဘက်ကပယ်ချထားခဲ့ပြီးတရားတည်ဆောက်မှုကိုပုံမှန်အတိုင်းဆက်လုပ်သွားမယ်လို့အခိုင်အမာဆိုနေတာဖြစ်ပါတယ်ခင်ဗျာ။မြစီမာ TV ကနေဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေကိုတော့မြစီမာ website နဲ့မြစီမာ Facebook စာမျက်နှာမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်။ပရိသတ်များအားလုံးတာယာပျော်ရွှင်တဲ့ညချမ်းအချိန်ခါကိုပိုင်ဆိုင်နိုင်ကြပါသည်ခင်ဗျာ။